ဟေးယောအားလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့မတ်လ26ရက်နေ့ရဲ့မနက်ပိုင်းအထူးသတင်းများကိုကျွန်တော်ကလိုရင်းတူနဲ့ပထမဆုံးတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်ကချင်ပြည်နယ်ကွန်ကရစ်မြုပ်နယ်ကော့ဘင်းနေမင်ရေစခန်းတင်ပတ်ရရှိကစစ်ကောင်စီတပ်ဖွဲ့ဝင်5ကောင်တိုက်ဆုံးပြီး23ဦးလက်နက်ချအနိုင်ခံတယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တင်နောက်တင်ရန်ကုန်မြို့တင်ကန်ချုံမြို့နယ်ရေစခန်းကိုလက်ပစ်ပုံပစ်သွင်းတိုက်ခိုက်ကခွေရဲနှကောင်တေဆုံလူနာတင်ကနစီရေစခန်းထဲဝင်ရောက်သွားတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တဲ့င်းဒီထက်တောင်များမှာသိချတယ်။နောက်တဲ့င်းမကွေတိုင်းပခုခုမြို့နယ်တွင်စစ်သားများကိုဒရုန်းဖြင့်ပုံချေမဲ့ဆွေးတိုက်ခိုက်ကစစ်ခွေနှကောင်တေဆုံသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တဲ့င်းနောက်တဲ့င်းမွန်ပြည်နယ်ရေမြောင်နယ်ခန်တင်တတာတပ်စခန်းကိုဝင်ရောက်တိုက်ခိုက်ကစစ်ခွေ9ကောင်တေဆုံပြီးတော်လိုင်းရဲ့ရေပေါ်နော်ဦးကြဆုံးသည်ဟုတည်ရှိရပါတယ်စစ်ခွေ9កងအတွက်កងလိုက်တဲ့တည်င်းကြဆုံးတဲ့ရေပုံနှုတ်ဦးအတွက်အလေးပြုပါတယ်နောက်တည်င်းမွန်ပြည်နယ်ကြိုက်ထူနဲ့လောင်လုံတွဲစစ်ခွေအတွက်အလောက်လောက်ပေးနေသူများလက်နက်ကင်တင်ကန်းဝက်တကောင်တို့ပြစ်ခတ်ခံရပြီးနှကောင်လုံးတည်ဆုံးသည်ဟုတည်ရှိရပါတယ်កងလိုက်တဲ့တည်င်းနောက်တည်င်းချင်းပြည်တဲ့တည်မြုပ်ပေါ်တွင်စစ်ကောင်စီအတွက်အတင်းအဓမ္မစစ်သားများစုဆောင်းနေသည့်ဌာနဆိုင်ရာဝန်ထမ်း9ဦးကိုPDF ဇော်လန်တပ်ဖွဲ့ကဖမ်းဆီးရရှိတယ်လို့သိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းမန္တလေးကပေါ်စားပန်ခွဲအမှတ်46ကိုလူ3ဦးကတမျက်တိုက်ကငွေကျပ်300ကျော်ပါသွားသည်ဟုသိရပါတယ်။စစ်ခွဲတွင်တမျက်တွေတော့မှခင်ဗျားတို့မထိန်နိုင်ဘူးဆိုရင်တော့ PDF တွလှန်ရေးရေးဘော်တွေကိုဘယ်တော့မှခင်ဗျားတို့နိုင်မှာမဟုတ်ဘူး။တဘောပေါ့ချခွေအောက်စုတွင်နောက်တင်းကချင်ပြည်နယ်မချမ်းဘိုမြုပ်နယ်စီအလန်ကာတပ်စခန်းကိုစစ်သားများအလုံးစွန့်ခွာထွက်ပြေးတယ်လို့သိရပါတယ်။စစ်ခွေအင်က40ရှိတယ်လို့သိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တဲ့င်းမန္တလေးတိုင်းမတ္တရာနဲ့ကြောက်ပန်တောင်တွင်စစ်မှုထမ်းရန်စင်းကောက်နေသည့်အောက်ချောက်ရဲမှူးနှစ်ကောင်ပစ်ခတ်ခံရပြီးတေဆုံတနက်တလက်တင်းစီရရှိတယ်လို့သိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တဲ့င်းမန္တလေးတိုင်းကြောက်ပန်တောင်မြုပ်နယ်ထောက်ရှာချေရွာမှအသက်29နှစ်အရွယ်မောင်အောင်လင်းနိုင်စစ်မှုထမ်းရန်မီးပုတ်သဖြင့်မိမိကိုယ်ကိုကျူးဆွေးချအဆုံးစီရင်ခဲ့တယ်လို့သိရှိရပါတယ်စိတ်မကောင်းပါဘူးခွေးမသားစစ်ခွေးတွေကြောင့်နောက်တဲ့င်းအခုတိုင်းပေါင်တီတွေထမ်းကုန်းရွာကိုမီးတင်ရှုနေသောစစ်တပ်ကိုစနိုက်ပါဖြင့်ပစ်ခတ်ကစစ်ပူတကောင်တေဆုံးလောင်လုံတွေစစ်သားဗျိုဆိုတီများကိုဒရုန်းဖြင့်ပုံချေတိုက်ခိုက်ကတကောင်တေဆုံးသည်ဟုသိရှိရပါတယ်ကောင်းလိုက်တဲ့တဲ့င်းနောက်တဲ့င်းစကိုင်းတိုင်းရွှေဘူမြုပ်တွေစစ်မှုထမ်းရန်စင်းလိုက်ကောက်နေသည့်ထွေအောင်အငေးတန်းစရေမြတ်မြတ်ငင်းပြကတ်ခံရပြီးတည်ဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းမလေးတိုင်းရစ်တက်ဖွဲ့မှဒုတိယရေးမှုကြီးကျော်ရင်မင်းစစ်ကြောင်းထူးစင်မိုက်ဆွေခံရပြီးတည်ဆုံးသည်ဟုသိရှိရပါတယ်။စိတ်မကောင်းပါဘူး။ကောင်းလိုက်တဲ့တင်းနောက်တင်းရခိုင်ပြည်နယ်မုံတော်စီစစ်ကောင်စီရန်အောင်မင်းစခန်းကိုအေအေကတင်းပိုက်နိုင်ခဲ့ပြီးချင်းချောင်းတမကူပါအတိုင်းအတာတစ်ခုထိချင်းချောက်ထားတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်းမလ26ရက်နေ့မနေ့ပိုင်းအထူးတင်ကတော့ဒီလောက်ပါပဲကေဒါဆိုရင်တော့နောက်တင်းမင်္ဂလာပါရှင်ထိုင်းနိုင်ငံကကျမတို့မြန်မာနိုင်ငံရဲ့အိမ်ကြီးချင်းနိုင်ငံတနိုင်ငံမှာခင်းဆက်ဆက်မြန်မာဒေါ်လာရေးတွေမှာလည်းအနည်းငယ်များဆိုလိုဆက်နွယ်မှုရှိတဲ့နိုင်ငံတနိုင်ငံလည်းဖြစ်ပါတယ်လက်ရှိအခြေအနေမှာတော့နှစ်နိုင်ငံနယ်စပ်အနီးမှာရှိတဲ့မြန်မာတပ်စခန်းကစစ်တီတွေဟာထိုင်းနိုင်ငံအတွင်းနဲ့မြေကျူးကျော်ဝင်ရောက်ပြီးအဖမ်းခံနေရတဲ့ဖြစ်စဉ်တွေဖြစ်ပေါ်နေပါတယ်ဒါဟာအဖက်ဘက်ကနေအသာနေတဲ့တော်လန်ရေးအင်အားစုတွေနဲ့ရှင်ပြီးတိုက်ခိုက်လို့ချင်းမရှိတာကြောင့်လို့ဆိုရပါမယ်အလားတူပဲပြည်သူစစ်မှုထမ်းဥပဒေအရစစ်သားစုဆောင်မှုတွေရဲ့ကြောင့်လက်ဆက်ဖြတ်ကျော်မှုတွေပိုပြီးတော့များလာပါတယ်ထိုင်းနိုင်ငံကခရိုင်ရုံးအသီးသီးကိုထိုင်းဆိုရအနေနဲ့ရုံးစာထုတ်ပြီးတရားမဝင်လက်ဆက်ဖြတ်ကျော်သူတွေစစ်မှုထမ်းခြင်းတို့ထွက်ပြေးလာသူတွေနဲ့ပြည်ခံမျိုးတွေကိုစစ်ဆေးရှာဖွေဖမ်းဆီးတာတွေလို့ပုံညွှန်ကြားထားတယ်လို့သိရပါတယ်ဒါကြောင့်ထိုင်းရောက်ရှင်မြန်မာများသတိထားနေထိုင်သွားလာကြဖို့သတိပေးလိုက်ပါစေရှင်။ကဲနောက်ဗီဒီယိုကတော့ကျွန်တော်အောက်မှာစတန်လေးရေးပေးထားပါတယ်နော်။နေပြည်တော်ရန်ကုန်နဲ့မော်လမြိုင်ကနဲ့လာတဲ့လူမြေ40ကျော်ထိုင်းမှာဖမ်းဆီးခံရတဲ့ဗီဒီယိုဖြစ်ပါတယ်နော်။မာလာရက်ဆက်မှုကြောင့်ပြည်သူတွေလည်းတခြားနိုင်ငံမှာပြီးလိုက်အဖန်ခံလိုက်ကြီးကြပါအောင်ကွာရဆက်တယ်ကွာအောက်လာအဲ့လိုမျိုးလာကြတာနားလေနော်
ก็มาดูนะครับนักเป็นไรคุณนะนั่งลงไปนั่งลงไปใส่มากองเสียบไปกว่าเลี้ยสิจูเนาะคุยมาตามีออนไลน์จ้ะอ่ะโลมังดูไลน์เกนเอาวิดีโอ PDF ยีบูเมียตะชินจะเช็ดเราหน้าสิจ้ะตามไม่ได้ตะชินเลยกองเลยตังกองนี่เนาะตะสิบะคุยบ่ได้ยะดีลอยอยู่สบซาจาติชิเจเปมิซีโอเปลักคลีบุพะโลมารุจองเนมันซองซองเอยาทาเยมุจูจองกูตวาอะตันเทมาลูริซอมิอาลองอยู่สุจาดาจูไจดูมาจูเนมาเปกูโรมีตาซูกะบาลีเนอีซะเอยาเกเลเปยซีเนเบชิซายามาโปSinga chise nega naru chiri mi be Pua sure te kweri chama ni adi shintam ni bi be Oda cho jaro ni jumara mani da no to Da cho jaro tala jimi tala wimi ya Da cho jaro yuri am ya Da cho jaro malini ma piala wimi ya Hey, da cho jaro ni jumara amirika Da cho jaro tala jimi osiri ya Da cho jaro singapu ma Da cho jaro japan ti ma shintam niจะสอนให้ยิ่งทำยิ่งทำว่าดูทุกสิ่งจ้าอะคุณรู้จิตใจดูเล่นไม่ต้องเรียกเพื่อนว่าจ้าดูมุสาวไม่ได้ไม่เป็นสุภาพเลยยาอย่าได้ด้วยแต่ละคนมีมันเช่นเดียวกันมาพิมพ์ที่อะไรก็ไม่ได้เลยผมมาพิมพ์มาเช่นเดียวกันโอ้ยังที่ว่าแต่ละวันยังใช่มาผมก็มาไม่มาพิมพ์就加入你就马的你大路多那就加入漂亮的你大路为你啊那就加入为的你心那就加入就没马的别老为你啊大卖的瓜咋咋来卖的但来高的瓜喏给那 video 瓜咯 Russia TASS 呢我读来对送的情嘛我读来表达的思考的这种那心机啊စာပီရှင်းရမယ်ပြဿနာမဲမဲတမမှုကိစ္စကိုစာပီရှင်းရမယ်ကိစ္စဖြစ်ပါတယ်အဲ့တော့မဲမဲတမမှုလုပ်တဲ့တရားမှာကျွန်တော်စစ်စစ်တဲ့ခါကျတော့ UEC ကိုကြာတစ်ပြန်နေဖွဲ့စည်းပါတယ်ဖွဲ့စည်းပြီးတော့ UEC ကနေပြီးတော့ပြီးတော့ဒီ UK ပဲကော်မရှင်ပေါ့ကျွန်တော်ပြန်နေဖွဲ့စည်းပါတယ်ဖွဲ့စည်းပြီးသူတို့စစ်စီတဲ့ခါမှာဒါပြီးခဲ့တဲ့2020ပြည်နေ UK ပဲတော့အဲ့တော့က UEC ကနေကြီးညာခဲ့တဲ့မဲစင်းရင်က38တန်းချော်ရှိပါတယ်အဲ့မဲ့မဲပတံပါမှုကိုပြန်နေစစ်စစ်ဖော်ထုတ်တဲ့ခါမှာစက်တိတသမှာ3တန်းဒီမဲပတမဘူးလောက်ခါတာတွေ့ရဲ့ဟာသူတို့ကတော့30ရာခိုင်နှုန်းဒီဖြစ်နိုင်တာကွာတော်တော်ကြီးပါတဲ့မဲပတမဘူးလုပ်ငန်းဖြစ်ပါတယ်တနည်းရဲတာဟိုဒါနေရာအနည်းငယ်ပဲဖြစ်တာဆိုတော့တနင်္ဂနွေလုံးမှာရှိတဲ့မြို့နယ်ရွေးကောက်ပွဲပြုလုပ်ခဲ့တဲ့315မြို့နယ်စလုံးမှာရာခိုင်နှုန်းကနေပြီးတော့တင်းကနန်းဒီမဲဝဲမမှုတွေဖြစ်ပါတယ်ဟာကျွန်တော်နိုင်ငံကြီးကရိုးသားပြောတာမဲမတမဘူးလောက်ခါဆိုတော့ကျွန်တော်တို့ပြောပါတယ်ဒါကတော်တော်အကြည့်တန်းယူဆိုးခဲ့တဲ့ပြဿနာဒါကိုဖော်ထုတ်ပြီးတွေ့ရှိတဲ့အခါမှာတာဝန်ရှိတဲ့ပြည်အားလို့ကျွန်တော်အရေးယူခဲ့တာပရောဖက်ဆက်လုပ်ခဲ့ပါ
ခွေအောင်လိုင်းအဲ့တော့စူတော်ရဲတီးပြီးတဲ့အတိုင်းပဲဒီကဲတဲ့အဲ့ဒီကာလတော့ကကျွန်တော်တို့ကိုဗစ် -19 ဖြစ်လာတဲ့ကာလဖြစ်ပါတယ်မြန်မာနိုင်ငံလည်း second wave ဖြစ်တဲ့အခြေအနေဖြစ်တယ် second wave တော်တော်လေးပြင်းထန်တာဖြစ်ခဲ့ပြီးလူပေါင်း6သိန်းကျော်လောက်ကျွန်တော်တို့မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုခံခဲ့ရပါတော်တော်များများလေးတည်ခဲ့ပါဒါကြောင့်ကျွန်တော်တို့ကိုဗစ်ရောဂါကာကွယ်ရတဲ့ဒါတေချာကျွန်တော်ဥဆောင်ပြီးတော့ဒီဟာကိုကျွန်တော်လုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်နော်ဖြစ်ပါတယ်အဲ့ဒီချိန်မှာလည်းအခက်အခဲတွေအများကြီးကြုံခဲ့ပါတခြားတော့ကုသဆေးတော့ကာကွယ်ဆေးတွေကျွန်တော်မရှိဘူးအောက်ဆီဂျင်တွေမရှိဘူးဒါတွေအိန္ဒိယဘေးဆွေနိုင်ငံနဲ့ကူညီပေးတာဆူရူရရှန်နိုင်ငံအပါအဝင်ဘေးဆွေနိုင်ငံတွေပြီးတော့ကာကွယ်ဆေးတွေကျွန်တော်ကူညီပေးတာတွေရှိပါပြီးတော့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားတွေအသက်ပေါင်းများစွာကူညီပေးနိုင်တယ်ကျွန်တော်တို့ဒီကိုဗစ်ရောဂါတိုက်ဖျက်ရေးတဲ့အဲဒီ third wave ဒီဖြစ်ခဲ့ပြီးမဲ့ဒီကျွန်တော်ခင်မာကထင်းချုံနေတဲ့အတွက်ကြောင့်ဒီအောင်လည်းကျွန်တော်ကြော်လာနိုင်ပြီးတော့ကျွန်တော်ပြောလို့ရပါတယ်ကျွန်တော်တဲ့တိုင်းသားတွေကခမည်းကေတာကိုများတာလားခမည်းတတ်တာကိုများတာလားငါဒူးလိုက်ခွေးမသားစပြုံးဒုတိယဆောင်ရွက်ခဲ့တဲ့အချက်ဖြစ်ပါတယ်တတိယအချက်ပေါ့အဲ့ဒါတော့ကျွန်တော်တို့မြန်မာနိုင်ငံဒီကိုဗစ်ရောဂါ death အတူတူပဲတကဘာလုံးပဲဖြစ်တဲ့ဟာတခုကတော့စီးပွားကျဆင်းမှုပဲဖြစ်ပါမြန်မာနိုင်ငံလည်းစီးပွားကျဆင်းမှုဖြစ်ပါသို့တော်လည်းပဲဒီကိုဗစ်ရောဂါကြောင့်ဖြစ်တာတဲ့မဟုတ်ပဲနဲ့ကျွန်တော်တို့က2018ခုနှစ်တော့ခရီးကမြန်မာနိုင်ငံရဲ့စီးပွားရေးစီမံခန့်ခွဲမှုအားနည်းချက်တွေကြောင့်ကျဆင်းခဲ့ပါဒါကိုကျွန်တော်တို့ကစီးပွားပြန်နေတာအေးโอเคပြောလိုက်မယ်ဖြစ်အောင်ပေါ့ဒါတွေအားသင့်ဖို့ကြာကြိုးစားရတော့ကျွန်တော်တို့စီးပွားပြန်နေတာကျွန်တော်တို့ရှိပါဒီတည်းတော်တော်ကျွန်တော်ရုံးကန်ခဲ့ရတာရှိကျွန်တော်ရုံးကန်ခဲ့တယ်2021 22 23တောက်လျှောက်ကိုစီးပွားပြန်နေဦးမော်တာတဲ့အချိန်တွေတော့ကျွန်တော်ရရှိခဲ့ပါဒေါက်တာရှယ်တော့ကျွန်တော်တို့ရဲ့ပြည်တွင်းတည်ငြိမ်အေဂျင်ရေးဖြစ်ပါအပြင်ဒီရေးကြိုင်းမှာလည်းတစ်ခုရှိတာပေါ့တစ်ခုကတော့ဒီအရေးပေါ်ကလာဖြစ်ပြီးတဲ့အချိန်မှာလည်းတဘောရကွဲတဲ့သမားတွေကတော့စုဘူးရိဆန္ဒပြမှုတွေဖြစ်ခဲ့တာတစ်ပိုင်းရှိပါတယ်။ဒါလည်းကျွန်တော်ပြပြီးတင်းငင်ကိုကျူးစားတာ။အဲဒီကတော့1948ခုလွတ်လပ်ရခဲ့တဲ့အချိန်ကကျွန်တော်တို့နိုင်ငံပြည်ထောင်စုကပြည်ပခါရနဲ့ဆားခဲ့တာဖြစ်ပါတယ်။အခုချိန်ကြီးကျွန်တော်ဖြစ်နေလို့ပါ။ရှုံးနေတော့မယ်ခင်ဗျားတို့။ဒါငင်းကြိုင်ဟိုပြင်းရုံမှုအချိန်တွေတစ်ခုကျွန်တော်ပြန်ပြီးတော့တို့ရရှိအဲ့မှာကျွန်တော်တို့2015ခုနှစ်ကကျွန်တော်တို့ကပြည်တော်စုညီညာရေးညီလာခံမှာသဘောတူချက်တစ်ခုကျွန်တော်ရောက်ခဲ့ပါတယ်အဲ့ဒါတနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရက်စေးသဘောတူစာချုပ်ဖြစ်ပါဒါကိုတက်မှတ်ကြည့်တူခဲ့တာဖြစ်ပါဒီဘက်မှာကျွန်တော်ရောက်ဒါထိမ့်သိခဲ့တာဆောင်းရှေ့အခုကြည့်ကျွန်တော်ဒါပဲကျွန်တော်ငါနိုင်ငံရဲ့ခုန်ပြမှုလေးပါးကြီးဟာဒီတင်းကြီးအေးချမ်းမှုမရှိတဲ့တဲ့ကြောင့်ဖြစ်တယ်ဆိုတော့ဒါအရင်းကအကြောင်းရင်းဖြစ်ပါဒါကြောင့်ဒီတင်းကြီးအေးချမ်းမှုရောက်အောင်လေကျွန်တော်ကြိုးစားဆောင်ရွက်ခဲ့ရတာရှိပါโอ้จริงๆไอ้เจ้าตะคูก็တော့ကျွန်တော်တို့တွေနိုင်ငံတော်ဥချုပ်ရေးကောင်စီတက်လာခြင်းဟာကျွန်တော်တို့ပဲမတော်မှုကြောင့်ဖြစ်လာတဲ့အကျိုးဆက်တစ်ခုဖြစ်ပါဒါကြောင့်ကျွန်တော်တို့ကဒီရွေးကောက်ပွဲပေါ့လေရွေးကောက်ပွဲမဲမတော်မှုတွေဖြစ်လာတဲ့အကျိုးဆက်ဖြစ်ပါဒါကြောင့်ကျွန်တော်တို့ကရွတ်လပ်ပြီးတရားခံတော်မှုရှိတဲ့ရွေးကောက်ပွဲတစ်ခုပြန်နေချိန်ပါရတော့ကျွန်တော်ရဲ့နောက်ဆုံးညီမချက်ဖြစ်ပါโอ้ဒီကာလဆရာပြဋ္ဌာန်းချက်တွေပြီးသွားပြီဆိုတော့ရွေးကောက်ပွဲကျွန်တော်ပြန်လုပ်မှာဖြစ်ပါအဲ့တော့ကျွန်တော်တို့ကရွေးကောက်ကာလဆင်ပြီးလို့ရှိရင်ဘယ်သာကာကွယ်တဲ့လူမျိုးရေးကောင်စီကိုကျွန်တော်တို့ကဟိုအနာကျွန်တော်ပြန်ထွက်ပြန်လဲပြီးတော့အားကျဦးဆောင်မှုတဲ့6လောက်တည်းမှာကျွန်တော်တို့ရုပ်ောက်ပွဲပြန်တော့မှာဖြစ်ပါတယ်။အိုးအဲ့တော့ဒီရုပ်ောက်ပွဲလူနိုင်ပုံစံမဲစင်းနေမှိုင်းမှုကြောင့်ဖြစ်လာတဲ့အတွက်ကြောင့်မဲစင်းမှန်ကန်ရေးဦးတယ်ကျွန်တော်တို့ကအဓိကထားလို့ရပါတယ်။မဲစင်းမှန်ကန်ရေးဒါလေးဒီနှစ်ထဲမှာအတက်နဲ့ဆိုကျွန်တော်တို့လုပ်ပါမယ်။ပြည်စုံပြီးလို့ရှိရင်တိုင်းပြည်တည်ငြိမ်မှုကောင်းပြီဆိုတာနဲ့လုံးနဲ့အပိုင်းလဲပေါ့။တပြိုင်တည်းမဟုတ်တော့မှာတို့နဲ့အပိုင်းလည်းကိုဥပဒေနဲ့ကြီးကျောင်းရုပ်ောက်ပဲပြန်လဲပြပနိုင်ရတဲ့ဆောင်ရတော့ဘူးရှိပါတယ်ဆိုတော့ပြောလို့ခွေအောင်စုခေါင်းဆောင်ကဒူးလိုက်ခင်ဗျအင်္ဂလိပ်စကားနည်းနည်းပြောပါကွာတခြားနိုင်ငံနဲ့တွေ့ချင်းမြန်မာစကားနဲ့ပြောတာတော့ခွေတော်မှခွေစကားပြောတတ်တာပဲဟမ်ဒါခေါင်းဆောင်လို့တဲ့လေကွာရွေးကောက်ဖွေးလဲလောက်ချင်တဲ့တယ်လောက်ကြည့်ပေါ့လောက်ကြည့်ပေါ့နိုင်ငံကိုတည်ငင်အောင်လဲထားခဲ့တာပေါ့နော်နိုင်ငံတည်ငင်လို့လို့ပြည်သူတွေလည်းထွက်ပြီးကုန်ကြပြီခွေသားရဲ့ဟုတ်ကဲ့ပါတုံးကြီးချင်းတော့ဒီနေ့တော့ဒီလောက်ပါပဲเนาะကျေးဇူးများချစ်တင်ပါတယ်ကျွန်တော်ဗီဒီယိုကိုချက်နှစ်တက်တယ်ဆိုရင်တော့ like subscribe လေးတွေပေးကြပါကျမကြီးခုဆက်ကြပါ I love you all